ီးယားဆိုတဲ့ကားရိုက်ထားတယ်ပြီးတော့ထော်လော်ကန်းလန့်ဆိုတဲ့ရုပ်ရှင်ကားကြီးမင်းမျိုးမှာတွားရိုက်ထားတယ်ဒီအပိုင်းကတော့ကျွန်တော်မဂ္ဂဇင်းတွေလို့ကလန်ဒါတွေလို့ကြော်ညာတွေလို့ပဲရိုက်ဖြစ်နေရအခုဒီလကော3ရက်နေမှာကျွန်တော်တမရအိထန်ဘီဇာကိုပိုင်းနဲ့အတူကျွန်တော်ဒီကားကိုစပီးရိုက်မယ်ဟုတ်စင်းတော့အများကြီးမပါဘူးဒါပေမဲ့ဟိုစင်းကနည်းနည်းလေးဆိုပေမဲ့အဲ့စင်းနိုင်ရအကုန်လုံးကျွန်တော်မလုပ်ဘူးတော့ character မျိုးနည်းနည်းခက်တယ်ပေါ့နော်ခက်တယ်ဟိုဒီကားမှာဘယ်လို character လဲဆိုတော့ကျွန်တော်က security ဝန်ထမ်း club ရဲ့ security ဝန်ထမ်းကောင်းလေးတယောက်မတရားခံရတဲ့ချမ်းသာတဲ့အဲ့လိုမျိုးလူအတိုင်းဝိုင်းနဲ့ကိုယ်နဲ့ပြဿနာဖြစ်တဲ့ပုံစံမျိုးလေးပါဟုတ်ဖီလီဖန်အနေနဲ့အရင်သူများပေါ်အရင်ရုပ်မှာပြီးအဲ့လိုလူတက်ချင်နေတဲ့ခိုင်တိုင်းမျိုးကျွန်တော်တေးဥဆောင်ကျကျွန်တော်နှစ်နှစ်လောက်ရှိပြီဒါပေမဲ့အဲဒီနှစ်မေလလောက်ကကိုဝိုင်းဖန်နေပြီးတဲ့ခိုင်တိုင်းထဲမှာပဲကျွန်တော်အဲ့ကာဗွန်နိုက်အောက်ဆိုက်ဆိုတဲ့ကားမှာကျွန်တော်အရင်အဲ့လိုမျိုးရုပ်မှာတဲ့ခိုင်တိုင်းကိုအဲ့လိုအားရတယ်အဲ့ကားကိုတော့အခုချိန်ထိအကြိုက်ဆုံးပဲဟုတ်ထွက်ထားတဲ့ first lap ရီသာဦးမှာကျွန်တော်အလင်းရောင်နေတဲ့လူနည်းနည်းသတိထားမိတယ်။မဟုတ်ဘူးဗေ။အမေသေပြီဗျ။အမေယူနေလား။ဟာ။ရဲ့အဖြူရဲစကောင်မလည်းတကယ်ချစ်နေရလား။နင်းဘာလို့မဆိုင်နိုင်ကောင်လာမင်းနေရလဲ။နင်းနဲ့ကလမ်းခွဲရအောင်။ဒီနှစ်ထဲဖြစ်မလား။နောက်နှစ်ဆန်းနဲ့ဖြစ်မလားမသိဘူး။ရွှေချာနဲ့အဲ3 guest ပေါ့နော်။ဟိုတရေမဘလူးမနဲ့မင်းမပြောဆိုရဲကာ။အဲ့နကာကတော့အရင်တင်ပြဖို့များနေရဲ့ဂျန်နဲ့ရိုက်ထားတဲ့ကားကြီးတည်းရှိသေးတယ်။ဘယ်ကားကြီးလာမလဲတော့မသိဘူး။ရှေ့သွားနောက်လိုက်တို့အဲ့လိုမျိုးကားတွေတို့ဟာတာကားတွေတို့လည်းဂျန်သေးတယ်ဟုတ်